ကိုချစ်ဖို့ကောင်းတဲ့ strawberry ကလစ်လေးထိုးနည်းလေးကိုနော်ထိုးပြပေးမှာဖြစ်ပါတယ်။အဲ့တော့ strawberry ကလစ်လေးကိုထိုးဖို့အတွက်ဆိုလို့ရှိရင်ပထမဦးဆုံးဖွင့်ပြီး3ခါထိုးပါမယ်နော်။1 2 3ဖွင့်ပြီး3ခါထိုးပြီးသွားပြီဆိုလို့ရှိရင်ဘာလို့ဒီချီထွက်နေတဲ့အပေါက်မဟုတ်ဘူးသူ့နောက်ကတစ်ပေါက်မှာတိုင်တူတစ်တိုင်ထိုးပါမယ်။ပြီးရင်သူ့ပြီးနားနောက်ထပ်တစ်ပေါက်မှာလည်းတိုင်တူတစ်တိုင်ထပ်ပြီးတော့ထိုးပါမယ်နော်။တက်လို့ရှိရင်ဖွင့်ပြီးလေးတစ်ချက်ထိုးလိုက်ပါ။ဒါရင်ဒီဘက်လေးကိုလှည့်လိုက်မယ်။ပြီးရင်သူ့ပြီးနားအပေါက်တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်နော်။ပြီးနောက်တစ်ပေါက်မှာလည်းစောစောအတိုင်းပဲတစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။ဒီလိုမျိုးလေးဖြစ်သွားပါမယ်နော်။အဲလို့ရှိရင်ဖူမီတစ်ချက်ထိုးပါမယ်ပြီးဒီဘက်လေးကိုလှည့်လိုက်မယ်နော်။ပြီးပထမဦးဆုံးအပေါက်လေးမှာတစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်နော်။ပြီးလို့ရှိရင်နောက်ကတူပင်နာအပေါက်မှာကြတော့တစ်ပေါက်ကိုတိုင်တူတစ်ချက်ထိုးပါမယ်။နောက်ထပ်တစ်ပေါက်မှာလည်းတိုင်တူတစ်ချက်ထပ်ပြီးတော့ထိုးပါမယ်။ဒီနောက်ဆုံးအပေါက်လေးမှာကြတော့တစ်ပေါက်ထဲမှာတိုင်တူ2ချက်ထိုးပါမယ်နော်။တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။နောက်လို့ရှိရင်ဖူမီလေးတစ်ချက်ဒီဘက်လေးကိုလှည့်လိုက်မယ်။ပထမဆုံးအပေါက်တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။ပထမဆုံးအပေါက်တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။ပြီးလို့ရှိရင်သူ့ဘေးနာကအပေါက်ဒီမှာကျတော့တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးပါမယ်။အဲ့တော့တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးသွားမယ်နော်။နောက်ဆုံးအပေါက်ရောက်တဲ့အခါမှာတော့ဒီနောက်ဆုံးအပေါက်တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။နောက်ဆုံးအပေါက်တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်နော်။ဒါလို့ရှိရင်ဖူမီလေးတစ်ချက်ဒီဘက်လေးကိုလဲမယ်။ပထမဦးဆုံးအပေါက်မှာတိုင်တူ2ခါထိုးပါမယ်။ပထမဦးဆုံးအပေါက်တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။ဒါလို့ရှိရင်နောက်ကအပေါက်တွေမှာကျတော့တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးသွားပါမယ်နော်။တိုင်တူတစ်ချက်စီထိုးသွားပါမယ်။နောက်ဆုံးအပေါက်ရောက်တဲ့အခါမှာတစ်ပေါက်မှာတိုင်တူ2ချက်ထိုးပါမယ်။တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်။နော်ဒီလိုမျိုးလေးပါ။လို့ရှိရင်ဖူမီတစ်ချက်ထိုးမယ်ဒီဘက်ကိုလှည့်လိုက်မယ်။ပထမဦးဆုံးအပေါက်တစ်ပေါက်ထဲမှာတိုင်တူ2ခါထိုးမယ်။နော်တိုင်တူ2ခါထိုးမယ်ပြီးလို့ရှိရင်ကျန်တဲ့အပေါက်တွေမှာကျတော့တစ်ပေါက်ကိုတိုင်တူတစ်ခါစီနဲ့ထိုးမယ်။ဒီနောက်ဆုံးအပေါက်ရောက်တဲ့အခါမှာကျတော့တစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်နော်။ပြောတဲ့အတိုင်းပေါ့နော်ထိုးလာလို့ရှိရင်ဒီလိုပုံစံမျိုးလေးရပါမယ်။လို့ရှိရင်ဖူမီလေးတစ်ချက်ထိုးပါမယ်ဒီဘက်လေးကိုလှည့်လိုက်မယ်။တစ်ပေါက်ကိုတိုင်တူတစ်ချက်စီနဲ့နော်အစုံထိထိုးသွားမှာဖြစ်ပါတယ်။တစ်ပေါက်ကိုတိုင်တူတစ်ချက်စီနဲ့အစုံလေးထိထိုးလာပြီပါနော်။တစ်ပေါက်ကိုတိုင်တူတစ်ချက်စီနဲ့ဒီအစုံထိထိုးလာပြီပါနော်။လို့ရှိရင်ဖူမီလေးတစ်ချက်ထိုးမယ်ဒီဘက်လေးကိုလှည့်လိုက်မယ်စောစောအတိုင်းပဲနော်တစ်ပေါက်ကိုတိုင်တူတစ်ချက်စီနဲ့ထိုးလာမှာဖြစ်ပါတယ်စောစောကအတိုင်းပဲတစ်ပေါက်ကိုတိုင်တူတစ်ချက်စီနဲ့ဒီအစုံထိထိုးလာပြီပါနော်ပြီးရင်ဖူမီလေးတစ်ချက်ထိုးမယ်ဒီဘက်ကိုလှည့်လိုက်မယ်ပထမဦးဆုံးအပေါက်မှာတစ်ပေါက်ထဲမှာတိုင်တူ2ခါထိုးပါမယ်ပြီးရင်ကျန်တဲ့အပေါက်ဒီမှာကျတော့တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးမယ်ဒီနောက်ဆုံးအပေါက်ရောက်တဲ့အခါမှာတော့တစ်ပေါက်ထဲမှာတိုင်တူ2ချက်ထိုးပါမယ်နော်ပြောတဲ့အတိုင်းလေးထိုးပြီးသွားပြီဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးရမယ်နော်ပြောလို့ရှိရင်ဖူမီလေးတစ်ချက်ထိုးမယ်ဒီဘက်လေးကိုလှည့်လိုက်မယ်တစ်ပေါက်ကိုတိုင်တူတစ်ချက်စီနဲ့အစုံထိထိုးသွားမှာဖြစ်ပါတယ်တစ်ပေါက်ကိုတိုင်တူတစ်ချက်စီနဲ့ဒီအစုံထိထိုးလာပြီပါနော်ဒီမှာဒီလိုမျိုးလေးရသွားပြီနော်ပြီးလို့ရှိရင်ဖူမီလေးတစ်ချက်ထိုးမယ်ဒီဘက်လေးကိုလှည့်လိုက်မယ်
အခုမနော်သူ့ဘေးနာဒီချီတစ်ပေါက်ကိုကြော်မယ်နောက်ထပ်တစ်ပေါက်မှာတိုင်တူထိုးပါမယ်ဒါလို့ရှိရင်တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးသွားမယ်တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးသွားပါမယ်နော်တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးသွားပါမယ်နောက်ဆုံးဒီမှာနော်ချီနှစ်ပေါက်ပဲကျန်တော့တဲ့အခါမှာဒီတစ်ပေါက်ကိုကြော်မယ်ဒီနောက်ဆုံးအပေါက်မှာတိုင်တူလေးထိုးလိုက်ပါနော်ဒီလိုမျိုးလေးဖြစ်သွားပါတယ်ဒါလို့ရှိရင်ဖူမီလေးတစ်ချက်ထိုးမယ်ဒီဘက်လေးကိုလှည့်မယ်ပြီးရင်သူ့ဘေးနာအပေါက်မှာမထိုးဘူးတစ်ပေါက်ကိုကြော်မယ်နောက်တစ်ပေါက်မှာတိုင်တူထိုးပါမယ်ပြီးရင်တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးမယ်တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးမယ်နော်ဒီမှာနောက်ဆုံးနှစ်ပေါက်ပဲကျန်တော့တယ်နော်နောက်ဆုံးနှစ်ပေါက်ပဲကျန်တဲ့အခါမှာဒီတစ်ပေါက်ကိုကြော်မယ်ဒီတစ်ပေါက်မှာတိုင်တူထိုးပါမယ်နော်ဒီလိုမျိုးလေးပါနော်လို့ရှိရင်ဖူမီလေးတစ်ချက်ပြန်ထိုးမယ်ဒီဘက်လေးကိုလှည့်မယ်နော်သူပထမဆုံးတစ်ပေါက်မှာမထိုးဘူးအဲ့တစ်ပေါက်ကိုကြော်မယ်နောက်တစ်ပေါက်မှာတိုင်တူတစ်ချက်ထိုးပါမယ်ပြီးသွားလို့ရှိရင်ရှင်းတဲ့အပေါက်တွေမှာတစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးမယ်တစ်ပေါက်ကိုတိုင်တူတစ်ချက်စီထိုးပါမယ်နောက်ဆုံးနှစ်ပေါက်ပဲကျန်တော့ရဆိုရင်ဒီတစ်ပေါက်ကိုကြော်မယ်ဒီတစ်ပေါက်မှာတိုင်တူတစ်တိုင်းထိုးပါမယ်ဒီလိုမျိုးလေးဖြစ်သွားပါတယ်နော်ပြီးသားလို့ရှိရင်တော့ဖူမီလေးတစ်ချက်ထိုးမယ်ပြီးရနဲ့ဒီတပတ်လယ်လုံးเนาะဒီတပတ်လယ်လုံးကိုတိုင်တိုတွေအပြည့်ထိုးပါမယ်เนาะတပတ်လယ်လုံးကိုတိုင်တိုတွေအပြည့်ထိုးပါမယ်တပတ်လယ်လုံးကိုတိုင်တူတွေအပြည့်ထိုးပါမယ်နော်ဒီမှာဒီတပတ်လယ်လုံးကိုတပတ်လယ်လုံးတိုင်တူတွေအပြည့်ထိုးပါမယ်နော်ကိုတိုင်တူတွေထိုးလာတာဒီမှာနော်ဒီအစုံလေးထိရောက်လာပြီဆိုလို့ရှိရင်ပထမဦးဆုံးစထိုးခဲ့တဲ့ဒီတိုင်တူအပေါက်လေးနဲ့ရှက်ကော်လေးဆက်လိုက်ပါပြီးလို့ရှိရင်ဖူမီလေးတစ်ချက်ထိုးမယ်ဒီကကြိုးလေးကိုကကြီးလေးနဲ့ဖြတ်လိုက်ပါနော်လို့ရှိရင်ကြိုးလေးကိုသိမ်းပါကဲဒီမှာဒါဆိုဒါ strawberry အောက်ခံလေးရသွားပြီเนาะဒါက strawberry အောက်ခံလေးရသွားပါပြီเนาะဒီပေါ်ကအရွက်လေးကိုထိုးမယ်เนาะအရွက်လေးလုပ်ဖို့အတွက်ကဒီ magic ring လေးလုပ်မယ်เนาะ magic ring ထဲမှာဖူမီ9ကထိုးပါမယ်1 2 3 4 5ဖူမီ9ကထိုးပြီးသွားပြီဆိုလို့ရှိရင်ဒီပေါ်เนาะဒီ magic ring ခွင်းထဲမှာပဲတိုင်တူ3ကထိုးပါမယ်တိုင်တူ1တိုင်တူ2တိုင်တူ3ကြားလို့ရှိရင်အဲ့ခွင်းထဲမှာပဲအဲ့ဒီခွင်းထဲမှာပဲရှက်ကော်လေးထိုးပါမယ်အဲ့ဒီခွင်းထဲမှာပဲရှက်ကော်လေးထိုးလိုက်ပါပြီးလို့ရှိရင်ဖူမီ9ကပြန်ထိုးမယ်1 2 3 4 5ဖူမီ9ကထိုးသွားပြီဆိုအဲ့ဒီခွင်းထဲမှာပဲတိုင်တူ3ကထိုးပါမယ်တိုင်တူ1တိုင်တူ2တိုင်တူ3ကြွလို့ရှိရင်အဲ့ဒီခွင်းထဲမှာပဲရှက်ကော်လေး
ထိုးပါမယ်เนาะအဲ့တိုင်းလေးပဲဖူမီ9ကထိုးမယ်ပြီးဒီခွင်းထဲမှာပဲတိုင်တူ3ကပြန်ထိုးမယ်ပြီးရှက်ကောထိုးမယ်เนาะအဲ့တိုင်းပဲနောက်ထပ်3ခုเนาะဒီလိုမျိုးဒီလိုပုံစံမျိုးလေးနောက်ထပ်3ခုထပ်ပြီးထိုးပါเนาะ5ခုလုံးထိုးပြီးသားပြီဆိုရင်ဒီကျွေးလေးကိုတင်းတင်းလေးဆွဲလိုက်ပါတင်းတင်းလေးဆွဲလိုက်ပါဆွဲပြီးသားပြီဆိုလို့ရှိရင်เนาะဒီဘက်ကအပေါက်လေးနဲ့ရှက်ကောလေးဆက်လိုက်ပါเนาะဒီဘက်ကအပေါက်လေးနဲ့ရှက်ကောလေးဆက်လိုက်ပါပြီးလို့ရှိရင်ဖူမီလေးတစ်ချက်ဒီကျိုးလေးကိုဖြတ်လိုက်ပါเนาะကျိုးနည်းနည်းရှည်ရှည်လေးဖြတ်လိုက်ပါဒီရှင်เนาะအခုကိုထိုးထားတဲ့ဟာလေးနဲ့ဖြတ်လိုက်ပါအဲဆိုဒီမှာအရွက်လေးရပါပြီเนาะပြီးရင်ဒီကျိုးလေးကိုစောစောတော့ကျိုးသိမ့်တဲ့အတိုင်းလေးပဲသိမ့်လိုက်ပါဒီကျိုးလေးဆိုလို့ရှိရင်လည်းကကြီးလေးနဲ့ညှက်ပြီးတော့เนาะမီးလေးနဲ့တည်လိုက်ပါเนาะဒီမှာဒီအစက်ရောင်ကျိုးလေးကိုเนาะအဲ့ကျိုးကိုဒီချုပ်အလေးနဲ့ထည့်လိုက်ပါတော့ရှင်ဒီမှာအပေါက်ကလည်းကျဲနေเนาะအဲ့အပေါက်ကျဲနေတဲ့ဟာကိုကိုကကျင်းအောင်လည်းပြန်လုပ်ပါဒီလုံးဒီလေးကိုအဲ့လိုမျိုးလေးထိုးလိုက်မယ်နော်ဒါလို့ရှိရင်ဒီဘက်အပေါက်နဲ့ဒါလေးနဲ့ကိုဆွဲပြီးချုပ်လိုက်ပါနော်တော့အပေါက်ကအရင်ကြီးနေရောမလှဘူးလေအဲ့အပေါက်လေးကိုဟိုဘက်ဒီဘက်ဆွဲပြီးတော့ချုပ်လိုက်ပါဟိုဘက်ဒီဘက်ဆွဲပြီးတော့ချုပ်လိုက်တော့ဒီမှာเนาะစောစောလိုအပေါက်အရင်မကြီးတော့ဘူးเนาะအခါကျတော့မှဒီအသီးလေးပေါ်မှာเนาะဒီအသီးလေးပေါ်မှာကပ်ပါမယ်ဒီလေးပေါ်မှာဒီလိုမျိုးလေးပေါ့เนาะတွဲပြီးတော့ချုပ်လိုက်ပါဒီဘက်ခိုင်အောင်မနော်ချုပ်လိုက်ပါနော်4-5ချက်လောက်ခိုင်အောင်ချုပ်ပါဒါတော့ပြီးသွားပြီဆိုလို့ရှိရင်ဒီအပေါက်လေးတွေကိုအလေးထိုးထည့်လိုက်မယ်ပြီးလို့ရှိရင်ချီလေးကိုတုပ်လိုက်နော်တုပ်လိုက်ပြီးလို့ရှိရင်ကကြီးလေးနဲ့ညှက်လိုက်မယ်ပြီးမီးကြီးလေးနဲ့လေးလိုက်ပါနော်ဒီလိုမျိုးလေးရရနော်ဘောဖို့အတွက်ဒီချုပ်အပ်လေးတွေကိုကျိုးအမဲလေးထည့်လိုက်ပါเนาะကျိုးအမဲလေးထည့်လိုက်ပါပြောလို့ရှိရင်အစီလေးတွေကိုပုံဖော်ပါမယ်ပြောလို့ရှိရင်အစီလေးတွေကိုပုံဖော်ပါမယ်เนาะဒီလောက်ထားခဲ့မယ်နော်အစီလေးတွေကိုပုံဖော်ပါမယ်အစီလေးတွေကကိုအကြိုက်တယ်လို့အစင်ပြေတယ်လို့ပုံဖော်နိုင်ပါတယ်เนาะအမဲရောင်မကြိုက်ဘူးဆိုလို့ရှိရင်လည်းအဖြူရောင်လေးနဲ့ပုံဖော်လို့ရပါတယ်နော်အဲ့ဒါလေးကိုကြိုက်တယ်လို့ဒီအပေါ်ထီပေါ့နော်အစိတ်လေးပုံဖော်လိုက်ပါဒီပုံဖော်ပြီးသွားပြီဆိုလို့ရှိရင်ဒီမှာဒီလိုမျိုးလေးရသွားပါပြီအခုလိုမျိုးခံဖို့နော်ဖဲစာလေးကိုဒီအသီးပုံစံမျိုးလေးနော်ညှက်လိုက်ပါနော်ဟောမှာဒီလိုပုံစံမျိုးလေးညှက်ထားပါတယ်ဒီလေးကိုဒီလိုလေးထည့်ဖို့အတွက်နော်ပြီးသွားလို့ရှိရင်ဒါလေးကိုဒီလိုမျိုးလေးချိုးလိုက်ပါနော်ပြီးဒါလေးကိုဒီလိုမျိုးလေးချိုးလိုက်ပါပြီးလို့ရှိရင်ကကြီးလေးနဲ့တောက်လိုက်မယ်နော်ဒီလိုမျိုးလေးဖြစ်သွားမယ်နော်အဲ့ဒါလေးမှာဒီမှာကလစ်လေးဒီထဲကိုထည့်လိုက်ပါနော်ထည့်ပြီးတော့မှဒီလိုမျိုးလေးကတ်ကမှာနော်အဲ့တော့ပြီးရင်ကော်လေးတုံလိုက်ပါ
ပြီးတော့လို့ရှိရင်ကတ်လိုက်ပါနော်ဒါဆိုတော့ဒီလိုမျိုးအရင်အရင်ချစ်စရာကောင်းတဲ့ strawberry ဒီကောင်းထုကလေးလေးတွေကိုရရှိသွားပြီဖြစ်ပါတယ်နော်။ issue ပေးရတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်။